အားလုံးတာလီစွာပါကျွန်တော်ရခိုင်အစီအစဉ်ကနေကြိုဆိုပါရစ်ဒီအစီအစဉ်ကိုမြရင်းစရာသတင်းဌာနကနေတောင်းဆက်ပေးနေစွာပါအာရခတ်တော်အေအေနဲ့စိုက်ကောင်စီတေရိုတိုက်ပွဲတီဖိုက်ပေါ်မှုစွာဖန်ဒရီမရိုနဲ့နင်းကဲလာနေရဖိုက်တီအတော်ကောင်ဒေသခံအများအပြားဘေးလွတ်ရာနေရာတီကိုထရပရီတင်ရှောင်နေကြရပါတယ်မောင်တော်မရိုက WFP ဂိုတောင်ကိုခွန်ပူရှဲမရှိပေဖောက်ထွန်းမနာစံအိတ်2000ကိုယူဆောင်လာခါရီလို့စိုက်ကောင်စီပရခွန်ရာပိုရှုံဇွန်မွန်ထံကဝန်ခံပို့ဆလိုက်ပါတယ်စိုက်တွင်မှာစီဘွားရီရန်ရီယာတစ်ခုလုံးရက်တန်လခပနာအလောက်ကင်ရှာပါမှုတီနဲ့အတူလဲလုံလဲစားအခေခံလူတန်းစားတီစားအငဲပီတီနဲ့ရော်ဆိုင်ကွန်ကရစ်နေရာရီဆိုရီတတုံတီအပါဝွန်တခါစိမ့်ဝွန်စားဖို့ကောင်းရီတတုံတီကိုအကျွင်အင်းရက်ခိုင်ကတောင်းဆက်ပြီးလာဖို့ဖိုက်ပါရီအာရခတ်တော်အေအေနဲ့စိုက်ကောင်စီတဲရိုတိုက်ပွဲတီဖိုက်ပေါ်မှုစားတန်ဒရီမရိုနဲ့နင်းကဲလာနေရဖိုက်တီအတော်ကောင်ဒေသခံအများအပြားပေးလွှတ်ရနေရာဒီကိုထရပရီတင်ရှောင်နေကြရပါတယ်။အာရာခတက်တော်ဤထိုးဆိုင်စောတန်တွေးမှုနဲ့နီးကဲလာပြေဖရိုက်ရတော့တန်တွေးခရိုင်နဲ့မရုနေကိုချိုရီပိုင်ကတာဝန်ရှိရလူတိရပါဝန်မရုခန့်အများပြဆိုလီမရုကိုဆွန့်ခေါ်ပနာထော်ပရီနေကြရရလူတိရပါရီ။တန်တွေးမှုအနာအထိအာရာခတက်တော်ဤနဲ့စိုက်ကောင်စီတဲရူအဂရာတိုက်ပွေးဒီဖရိုက်ပေါ်နေပြီကလွန်ခရွန်ရီဆိုရင်စရာဖရိုက်လာရတော့စိုက်ကောင်စီကိုချိုရီပိုင်ကတာဝန်ရှိရလူတိဆိုကွန်မရိုကိုဆုတ်ခေါ်လာခဲ့သောဖိုက်တီလူလီအိုချိုရီပိုင်ရဲ့နီဆဲရီလူတယောက်ကနရင်းဇရာတုံးဌာနကိုပရပါရီရော့ပိုက်ပြေတန်တွေးမရိုခန့်အများပြဆိုလီတန်တွေးမရိုအဝွန်စာနီတောင်မောက်တင်ဂိတ်ကိုစိုက်ကောင်စီကဘရီခါရီဂျွန်လာ20နဲ့3ရာနေကဖွန်ပိတ်လိုက်ပြီးရနောက်မရိုခန့်အများပြဆိုမရိုကိုဆွန့်ခေါ်ထော်ပရီနေခဲ့ရလို့သိရပါရီတန်တွေးမှာကဒီကတိုက်ပွဲကြောင့်လူနောက်ကိုရောက်လာဆိုတာဒီကတည်းကဒီကနေ့ဆိုတော့အန်ကော်ပရိုတ်လေးဆိုတော့ဝါဒီကွာဖော်ဒီလူပုံစံကြီးရှိနေနော်မှာတာကူဒီပန်းလေးဒီလာနောက်ဒီပန်းဒီကောင်းတယ်ပန်းစံဒီကောင်းတယ်ဆိုတော့အမှုကန်ဒီမှာဆိုရင်တည်းနောက်ရှိတယ်တိုက်ပွဲဆင်းနေတာလည်းတော့ကဲလာမယ်နော်ဒီဆာနာတော့လောဝင်တဲ့ဒီလေးပုံစံတွေဆိုတော့အမှုကန်ဒီကမူလေးမှာနေမယ်ပါလေအန်ကော်ပရိုတ်ပါလေအပေါ်ဆိုတော့လာရှိတန်ဒရင်းဘူကစိုက်ပြီးရှောင်းအများပြဆိုကွန်မရုနဲ့တန်တွင်းမရုတောင်ဖာပိုင်းတခြားကကြေရော်ဒီကိုထော်ပရီတင်ချောင်းနေကြရရီလို့သိရပါရီထော်ပရီတင်ချောင်းနေကြရီစိုက်ပြီးချောင်းတီးရနေနဲ့စားတောင်းနေထိုင်ရရခါခေနဲ့ကွန်တီးနေကြရရီလို့လေစိုက်ပြီးချောင်းတီးကပရော့ဆိုခဲ့ပါရီအဲ့ဒီကိုတီကလည်းတော့ဇာပြီးလို့ပြရဖို့မသိဒီဖာတီမှလည်းတော့လန်တီကလည်းတော့ဟိုပိတ်ထားဆိုတီးတီးရှိရဲအဲကိုကလုံချုံဖို့လို့ထော်ပေးနေရမှာဒီဆိုအခုနေကြတယ်တော့မထော်မဲပြီနဲ့ပို့လို့ထော်ပြရခါပိုပြီးကြီးဘူးဆိုလို့ရှာကြီးကိုစဝဲနေပြီးတော့တိပါအောင်အားလုံးကခါခီတီရှိပါတချို့လူတိဆိုကနေမကောက်ဖိုင်နေလူတိတိရှိရင်မကျဲမမာလေးတည်းတော့ဆိုလို့ရှိတာလေတော့တဲ့ပါရင်အမျိုးမျိုးကခါခီတီနွားပါလေဘရီခါရီကျွမ်းလား20နင်းကားရနင်းကားခါလေးတန်တွေးမှုမူမာရီစခန်ကရီတဲဖူဝါတီကပိုက်ဝေးဖရိုက်ကွန်ဆောင်ပနာတနေတီပိုက်ဖောက်ဘရီကြီးအရေဝဲနဲ့စခန်ကိုဆွင့်ခေါ်ထော်ပြီးလာခဲ့ရလို့သိရပါရီတန်တွေးမှုနေငပလီကန့်ခရီခါမာရာငါခေါခေါနဲ့ခါလာရာငါငါစခဲအနာတဝိုက်မှာအာရာခတဲတူအီနဲ့စိုက်ကောင်စီတဲရူအဂရာတိုက်ပွေးတီပရထင်ဆိုဖရိုက်ပေါ်နေပြီကြီးစိုက်ကောင်စီရီရင်ဒီကလာနာဂရီပိုက်ခဲဆိုဒီလီရင်နဲ့ပုံကရီဆိုဒီလှုပ်ဆောင်နေကလေးအာရာခတဲတူအီထိုးဆိုင်ကိုမတားဆီးနိုင်ပြီးဖရိုက်နေရလို့သိရပါရီခါမာရာငါခေါခေါခါလာရာငါငါတဲစခဲအနာကကြီးရော်ဒီကဒေတာခဲအများပြဆိုတိုက်ပွေးဂရမပေမိနေပြီကြီးရော့ကြီးရော်သားဒီကိုအာရာခတဲတူအီကသင်တွင်မူဖာနဲ့လောတာကြီးရော်ဒီဖောက်ကိုထောခွန်ဟောပိခရေလို့ဒေတာခဲဒီကပရော့ဆိုခဲ့ပါရီမောင်တော်မရက WFP ဂိုတောင်ကိုခွန်ပူရှဲမရှိပေဖောက်ထွန်းမနာစံအိတ်2000ကိုယူဆောင်လာခါရေလို့စိုက်ကောင်စီပရခွန်ရာပိုရှုံဇွန်မွန်ထံကဝန်ခံပရော့ဆိုလိုက်ပါရီဘရီခါရီဇွန်လာ20ခန်းရန်နီကထုတ်ဝေရီစိုက်ကောင်စီပိုင်းတတော်ဇာကနေတဆောင်းစိုက်ကောင်စီပရော့ရီဆိုခွန်ရှိသူပိုရှုံဇွန်မွန်ထံကကဘာကူလာတမကလက်အောက်ခံအဖွေးစီတခုဖိုက်တဲ့ WFP ကိုတောင်ကိုဖောက်ထွန်ခါရီလို့တရုံဝန်ဝန်ခံခါဆောင်ဖိုက်ပါရီအခုပိုင်းစိုက်ကောင်စီတက်ကဆန်အိတ်2000ကိုဖောက်ထွန်ယူဆောင်လော့ဆာနဲ့ပတ်သက်ပနာမြန်မာနိုင်ငံက WFP ကိုအကောင့်ကရောခွန်ပူရှဲတောင်းခံမှုရှိမရှိကိုတော့ခါပြောဆိုခါစားမရှိပါ။စက်ကောင်စီကရော့ဆန်80ကိုမောင်တော်မြို့ကမွတ်စလန်ဒေတာခန်တီကိုဘရီခါရီဇွန်လာ22ရက်နေ့ကဖရန်ဝေခါပနာစက်ကောင်စီကိုထောက်ခံခဲ့ဖို့စီရင်ပရော့ဆိုမူတီလောက်ခရီလို့ဒေတာခန်တီကပြောခဲ့ပါရယ်။ရော့ဆန်80ကိုမောင်တော်မြို့အတွန်ကအင်ထောင်စု2016စုကိုဖရန်ဝေပိခါဆာဖိုက်တီလို့လေစက်ကောင်စီပိုင်းမီဒီယာတီမှဖော်ပြခဲ့ပါရယ်။အရခတ်တော် AE ကဒရုန်းနဲ့ကောင်ထောက်လန်းပြီးနာရော့ WFP ကိုတောင်တီကိုဒရုန်းနဲ့ဘုံကရီတိုက်ခဲ့ခါရီလို့လေ
ဇက်ကောင်စီပေါ်ရေးဆိုခွန်ရှိသူဘုရှုပ်စောမွန်ထွန်းကဆွဲဆွေးပြောဆိုထားပါရယ်အရခတဲ့တော်ဤထုတ်ပြန်ချက်အထိမှတော့ခါဘရိခရီဇွန်လ20တရနေ့ကဇက်ကောင်စီဒေတာတီနဲ့သူတို့တောင်းတဲ့ပိထရီလက်နက်ကင်မိုဆလွန်တီပူပေါင်းမနာမောင်တော်မျိုးနဲ့ဝေတာလီကြီးရော်က WFP ကိုတောင်းတဲ့လူနေအိမ်တချို့ကိုမိတိုက်ဖျက်ဆီးခါရီလို့ဗီဒီယိုမှတ်တမ်းတီနဲ့တကွာထုတ်ပြန်ခါပါရယ်ရောက်ကုန်တော့ဒီမှာအရိဘော်ကေစီရီရိခါစုစုပေါင်းတထောင်းတရာခနေစင်ငါမက်ထရိတ်တင်ကိုသုံးလောင်းထပနာ WFPE သုံးလောင်းရုံကိုဖောက်ထွန်းလူရဲပနာမိတိုက်ခါရီလိုရဲကိုအပရော့ထန်ကန်ကွက်ရှုပ်ချရီလို့ WFP ကဘရိခါရီဇွန်လာ25ရက်နေ့ကထုတ်ပြန်ထားပါတယ်။တန်ရီမိုးနဲ့ငပလီမိုးကခမာရာငါခောက်ခောက်တဲရွန်ကတဲသားတရှုစာမိသားစုတိနဲ့အတူအရခတက်တော် EA ဘာမှာလက်နဲ့ရှအငဲခံခါပနာတရှုကတော့ခါခလာရ95တက်ကိုပူပေါင်းလခါရီလို့စိုက်ဝေးတောင်ရောမရီကပရော့ဆိုခဲ့ပါရယ်ရခိုင်ပြည်တန်တွင်မြို့နယ်ငပလီတဲရွန်ခမာရငေါခောက်ခောက်ကစက်ကောက်စီတက်တာတရှုစာလဲနေရှအညက်ခင်လာရီတော့ဂရောင်းရိခရီဇွန်လာ24ရက်နေ့ကစာပနာအရခတက်တော့အေအေကခမာရငေါခောက်ခောက်တဲရွန်ကိုထိရှောက်လဟရဖိုက်တယ်လို့လေးသိရပါရယ်အရခတက်တော့အေအေကခမာရငေါခောက်ခောက်တဲရွန်ကိုသိမ့်ပိုက်ထားပြီးရောင်ခမာရငေါခောက်ခောက်တဲရွန်နဲ့အနီနောက်ဝန်းကျင်တီကိုစက်ကောင်စီတက်ကလေရင်နဲ့ဘုံကရီတက်ခဲမှုတိရှိခါရီပိုင်းရီတဲနေပြီဒီကလေလက်နဲ့ကရီတီနဲ့အဆဲမပြဲပိတ်ခဲမှုတိရှိခါရီလို့ဒေသခံတီကပြောခဲ့ပါရီအီအီကခါမာရာငေါခောက်ခောက်နဲ့ခါလာရာငေါစင်ငေါတဲရွန်နှစ်ခုလုံးကိုလက်နဲ့ရှအငဲခံပနာအလန်ဖူထောင်ဖို့နဲ့ပရန်တိုက်ဖူလာဆိုပနာလော့စပီကာတီနဲ့မီမရန်ခါပရီနောက်အခုပိုင်ငေါခောက်ခောက်တဲရွန်ကစက်ကောင်စီတက်တော့တရှုစောအရခတက်တော့အီအီဘက်မှာလက်နဲ့ရှအငဲခံခါစာလေးဖိုက်ပါရီမောင်တော်မျိုးမှာတိုက်ပွေတီပရော့ထန်နီပနာမောင်တော်မျိုးအနီတဝိုင်းဝမ်ဂျွန်တီကိုစက်ကောင်စီကလီရင်နဲ့ဘုံကိတိုက်ခိုင်းမှုတီကိုဆက်တိုက်လုံဆောင်နေပါတယ်။ရခိုင်နောက်ပိုင်းနေစဲမောင်တော်မျိုးနေမှာတိုက်ပွဲတီဆက်လက်ဖိုက်ပွားနေပြီးဒီဘရိခရီဇွဲလာ20ခါရဲနေကဇူလာမိုဆလွန်ကြည်ရောအနီနာကိုစက်ကောင်စီကဂျဲလီရင်နဲ့ဘုံကိခါရီလိုလေမြဲမရောင်မောင်တော်ဒေတာခင်မိုဆလွန်တီကပရော့ခဲ့ပါရီ။နာခခငါမရောင်ဖက်မှာတီရှိရီဇူလာမိုဆလွန်ကြည်ရောစာစက်ကောင်စီတဲအီလက်နက်ဂရီအထိုင်ရှာစခန်တီရှိထားရတော့ကောင်အီကောင်အော်အလုံးအရောနဲ့တိုက်ခိုက်နေစွာဖိုက်တယ်လို့လေးသိရပါဗျ။ဘရိခရီဇွန်လာ24ရက်နေ့ကလေမောင်တော်မျိုးပပက်လီမှာနေရာယူထရီစိုက်ကောင်စီဒေတာတီနဲ့မုစလော်လဲနဲ့ကင်စိုက်တာတီကိုအရခတက်တော့အီကထိုးစိတ်ဆောင်တိုက်ခိုက်ခါရီအတော်ကောင်စိုက်ကောင်စီဒေတာတီထွဲဘရိခရီလို့လေးသိရပါဗျ။အရခတက်တော့အီနဲ့စိုက်ကောင်စီရောစောဘရိခရီဇွန်လာ25ရက်နေ့ကစာပနာမောင်တော်မျိုးမှာနီရောညားပါတိုက်ပွဲတီအပရော့ထန်ဖိုက်ပေါ်နေခဲ့စွာဖိုက်ပြီးကစိုက်ကောင်စီဘက်ကမောင်တော်မျိုးနဲ့အနီနောက်ဝန်းကျင်ကိုလီရင်နဲ့ဘုံကရီမူတီရီတဲကနေပြီးဒီနဲ့လန်နေဂရီပိုက်ခဲမူတီဆက်တိုက်လုံဆောင်နေစွာဖိုက်ပါရယ်ဘရိခရီဇွန်လာ23ရက်နေ့ကလေမောင်တော်မရမရီစကန်ကိုစက်ကောင်စီနေပြီးကပိုက်ခဲလိုက်တဲ့အမရောက်ကြီးဂျီတီဂျာရောက်ပောက်ခွေခါပနာစက်ကောင်စီတက်ဂရက်တီတယောက်သီဆုံးမနာရီအုတ်တယောက်နဲ့ဒူတက်ဂရက်တီယောက်တို့ထိခိုက်တဲ့ရရရှိလာတယ်လို့သိရပါရယ်ယောနောက်ဘရိခရီဇွန်လာ24ရက်နေ့ညနေပိုင်းမှာမရမရီစကန်အတွန်းကအရှုံးတော်ဒီအလုံးကိုရီတောင်ဝင်ရှိရီလူတီကလွှဲပြေးလိုက်တယ်လို့လေးသိရပါရယ်မောင်တော်မျိုးသိန်းတိုက်ပွဲကိုအရခတက်တော်အီကအပရော့ထန်ထိုးစိတ်ဆောင်တိုက်ခဲ့နေပြီးကမောင်တော်ရီစကန်ကအရှုံးသားတီကိုလေလဲနေဂရီဂျီကြာရောက်ပနာအစူးလိုက်ပြုံလိုက်သေဆုံးလာနိုင်ရဲ့ခရီးနေရှိနေရတဲ့တော့ကောင်အရှုံးသားတီအလုံးကိုအပရိပိုင်လွှဲပြေးလိုက်စွာဖိုက်တယ်လို့လေဒေတာခန်တီကပြောခဲ့ပါတယ်စိုက်တွင်မျိုးမှာစီဘော်ရီရန်ဒေယာတစ်ခုလုံးရက်တန်လဟပနာအလုံးအကန်ရှားပါမှုတီနဲ့အတူလက်လုံးလက်စားအခေခံလူတန်းစားတီစာအငဲပင်နဲ့ရောဆိုင်ကုန်တွေ့နေကြရပါတယ်။ရခိုင်ပြည်ပြည်လေးထူထော်ရေးအတော့စာနေရိတ်ခိုက်တီပိုးဆော့ပီနေရီလို့စိုက်ကောက်စီကသဒွန်ထုတ်ပြန်နေကလေးလာတီမှာပရိသူတီကအကူညီမရာပြီနဲ့အလောက်အကိုင်ရှော့ပါဆော်တီနဲ့အတူလာလောက်လာဆအခရိကန်နူဒန်ဇာတီငဲပရက်ဆော်နဲ့ရောဆိုင်နေကြရရီလို့ဒေတာခန်တီကပြောပါရီစိုက်ကောက်စီအနေနဲ့ရခိုင်ပြည်ပြည်လေးထူထော်ရေးအတော့ဆန်အိတ်ပေါင်း3,900ကျော်ရခိုင်ပြည်နဲ့အစိုးရကမာယူထရီလောက်စားစီတီနဲ့ကေစီရီပစ်စီတီအပါအဝန်စုစုပေါင်း2,300ချိုက်တန်းသမားလေးလေးတန်ကိုဘရိခရီဇွန်လာစေခနာရနိုင်ကရန်ကုန်မြို့ကနေစိုက်တွေ့မှုကိုရေရင်နဲ့ပို့ဆောင်ပိခရီလို့စိုက်ကောက်စီဘက်တဒွန်စာတီမာရီတာဖော်ပြခဲ့ပါရီစိုက်ကောက်စီကအခုပိုင်းကုညင်ကစ်ရေးလုံငတ်တီလုံဆောင်နေရီလို့ပရော့ဆိုထားကလေးလာတီမာပရိသူတီကအကူညီမရာပြင်းနဲ့ငဲပရက်ဆော်တီနဲ့ရွန်ဆိုင်နေကြရရီပိုင်းရက်ကွတ်တီမာလေးလေးတောင်းရန်စားသောသူတီလေးတရာထတရာမြတ်ပရလာနေရီလို့မြို့ခန့်တီကပြောပါရီတိုင်းကစီကသာပဲပေါ့ဒေတာခန့်ဒီတော့ PCD လုံးနေရဲ့ပဲတနောက်ထုတ်တယ်လေတော့ဝေသူပြဘကမရောက်ပါလူချင်းမှန်တဲ့လူအများကြီးကလောလောလောဆတိခိုက်ခဲ့တယ်နော်သူကလောကဲလေးမရှိငယ်ပဲ့လူကြီးလေးများလာတယ်လူချင်းမှဆိုပြီးလူခံလူကြီးတရားသားတက်ကပို့လူများလာတယ်ဒုက္ခအခါစီဒီအခါစီဒုက္ခကြီးတော့ကအများကြီးရှိပါတယ်စ
Saitu Mutaga data can amyazuso, type way prilakuso go soaring brigade, Murugo Senko Tension Nigera Reto, Muruma Zigriga Zisaiti, Sato Saiti, Sada Saiti, Reko Zisaitine, Pokaliga Yunti, Sari Sibore Longa Amyar Proso Retani Brigade, Sibore Yender at Kulum Piasila Bear Pride Lo Tiavari. Saitu Mruka Pritu Amyar Proso, type way pripo lakuso go soaring brigade, Saito Lakaga Bear Pikele, Muru Otoma Jenin Kari, Lalo Lasa, Kriken Udenzati and Ine. A low guy machine, one way machine rate door, a khaki penny get deal or prosuga parry. Like your mama, I know, Nedigli Paytai, Havaga Paysutaha, Fonzinuka was the summer demo tanigary. A woman would him as we cash, she kai, do this with the door. Machine sorry that it lalula zari large, she kind of suvi. Your machine sorry that in maga, Sahuza woman, we are machine that khaki payabari. Lashima, Saitu Mrugani, Rakhine Brigade, the Kram Runi Tigo, Saibi Shao Kongule, Saiko Siga, the Donjaja Peta Brigade, Saitu Mru Anina Jirotiga, Tetaka Amya Proguli, Saitu Mru Atongo Ripraguto, Atonja Pia Pita Rilu Siabari, Agubai, Saitu Mru Atonga Mrukandigo, Lala Kong Peta Ribai, Anina Jirotiga Dita Kandigoba, Saitu Mru Atongo, Atonja Ripra Kaini Soso, Taipu Pilage, Preto Digo, Taika, Pride Dombrupo, Saiko Siga Grandinis or Pride Luli, Sire Lila Thongta to Diga Prosu Gapari, Rakaibri Mruro, Saitu Mrugo, Saiko Siga, Kanzine Kukambu Ato, Grigi Prosoni Bigi, Liniti, Sire Yentine, On our Pitons or Digo, Losoni Riluli, Dita Kandiga Progabari, Lashi, Rakaibri Mruro, Saitu Go, Arakato Ega, Saturn Taikamu Machine Thingili, Saitu Krai Lauga, Rathi Dang Muni, Pona Jam Muni, Pautuan Muni, Tong Huzulungo, Tang Pai Ting Show Tabrigi, Saitu Mruguli, Sire Rakrink out her real Tiabari, Saitu Mruzo, Rebelli, Warren Tarim, Rutumur Pideto, Ega Taikai Lagi, Regrana Ligoga Bakuka Boto, Saiko Siga, Pionsoni Riduli, Tiabari. Did the bear general narrates rather don't Tanaga don't set it, Rakhine season, the Mabon Brisomaya? A general season go, did we rose and lima, a peasant to Nonganinida, Muda Shaina releasing Amanine, Messima Rose and lima, a peasant to Nonganinida, Nyaza da Kana releasing Amani Roma Grishu up in a mari. Samuel Grishu up in Kagadi, Mipa Prisu Nigoman Madi Alongo Jizu Nyarita Mari. Now the Bama Brendos of the Gabame.